ပေါင်မြူနယ်တဲဖြူကုန်းကျေးရွာအုပ်စုတိုးကျကျေးရွာရန်ကုန်မော်လမြိုင်ကားလန်းခွေမှာဧပြီ21ရက်မော်လပိုင်းအချိန်ကတစ်ပားလွှာရီတင်ဆောင်လာတဲ့တွဲကားရင်တစည်းတိမ်းမောက်ခဲ့တယ်လို့သိရပါဗျ။ပေါင်မြူနယ်တဲဖြူကုန်းကျေးရွာအုပ်စုတိုးကျကျေးရွာရန်ကုန်မော်လမြိုင်ကားလန်းဒေသအခေါ်တိုးကျလန်းခွေမှာဧပြီ21ရက်မော်လတနာရီမိနစ်30ခန်းကမော်လမြိုင်ဘက်ကနေရန်ကုန်ဘက်ကိုတစ်ပားလွှာရီတင်ဆောင်မောင်းနှင်လာတဲ့တွဲကားရင်ဟာအချိန်မထိနိုင်ပဲတိမ်းမောက်မှုဖြစ်ပွားခဲ့ကြောင်းတွဲကားရင်တိမ်းမောက်မှုကြောင့်ရင်မောပါလာတဲ့ရင်နောက်လိုက်မှာထိခိုက်ဒဏ်ရာအနည်းငယ်ရရှိခဲ့ကြောင်းဒေသခံတွေထံကသိရပါတယ်။တစ်ပားလွှာရီတင်လာတဲ့တွဲကားမှောက်သွားတဲ့အတွက်တစ်ပားလွှာအစည်းလိုက်လမ်းမပေါ်မှာကျသွားတာကြောင့်လမ်းပိတ်ဆို့မှုပါဖြစ်သွားကြောင်းသက်ဆိုင်ရာကရင်နေသွားလို့ရအောင်လှုပ်ဆောင်ပေးခဲ့တာတွေ့ရကြောင်းဒေသခံတို့ကပြောပါတယ်။အဲ့ဒီနောက်သက်ဆိုင်ရာကလာရောက်ပြီးလမ်းရှင်းလင်းမှုတွေပြုလုပ်ပေးတာတွဲကားရင်ကိုကရင်းရင်နဲ့ပြန်လည်ထောင်မှတ်ပြီးတစ်ပားလွှာအစည်းတွေကိုလည်းကရင်းရင်နဲ့ရှင်းလင်းပေးခဲ့တာတွေလုံဆောင်ပေးခဲ့တာကြောင့်ညနေ 9:00 ခန့်မှာလမ်းပြန်လည်ပွင့်သွားခဲ့တယ်လို့သိရပါဗျ။အဆိုပါတစ်ပားလွှာတွေတင်ဆောင်လာတဲ့တွဲကားရင်တိမ်းမောက်မှုနဲ့ပတ်သက်ပြီးရမောင်းအပေါ်သက်ဆိုင်ရာကအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ21ရက်ကလည်းမွန်ပြည်နယ်ပေါင်မြို့နယ်ရန်ကုန်မော်လမြိုင်အဝေးပြေးကလန်ကတ်တွန်ကျေးရွာအနီးမှာတစ်ပားလွှာတွေတင်ဆောင်လာတဲ့တွဲကားတစ်စီးတိမ်းမောက်မှုဖြစ်ပွားခဲ့မှုတယ်လို့သိရပါဗျ။